င်္ဂလာပါရှင်ဆယ်လီဝါ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မတို့ channel အားဖြင့်ဆယ်လီသတင်းတွေကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့2021မှာလက်ထပ်ဖို့စီစဉ်ထားပြီးမှပျက်စီးသွားခဲ့တဲ့သူမရဲ့အခြေအေကိုဝန်ထဲစွာဖွင့်ရလာတဲ့တရုတ်ဆောင်အင်းမြတ်သူရဲ့အကြောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ပရိသတ်ကြီးအမှုပညာလောကမှာထိတ်တဲမင်းသမီးတလက်ဖြစ်တဲ့တရုတ်ဆောင်အင်းမြတ်သူကတော့ပရိသတ်တွေတကယ်နဲ့အားပေးခြင်းခံထားရသူပဲဖြစ်ပါတယ်။ယနေ့လေးမှာတော့အင်းမြတ်သူကသူမရဲ့အခြေအပြည့်စည်သွားခဲ့ရတဲ့အကြောင်းလေးကိုပွင့်လင်းစွာဖွင့်ဟပြောဆိုလာခဲ့ပါတယ်။အင်းမြတ်သူကသူမရဲ့မင်္ဂလာပွဲကို12/12/2021မှာကျင်းပဖို့စီစဉ်ခဲ့တာဖြစ်ပါတယ်။လက်ထပ်ပွဲစီစဉ်ဖို့ထိသူရဲ့အခြေအကရောက်ခဲ့ပေမဲ့ထင်မှတ်မထားပဲပြည့်စည်ခဲ့ရတယ်။ခုတော့တယောက်တည်းပဲနေကျင်တော့တယ်။ဒီကာလမှာခက်ခဲပြင်းမဲ့မှုတွေများစွာကြုံတွေ့ခဲ့ရတယ်။ကို့အပူလဲသူများမပေးချင်၊သူ့အပူလဲကိုမလိုချင်တော့ဘူးဆိုပြီးဝမ်းနည်းစွာနဲ့ဖွင့်ဟလာခဲ့ပါတယ်နော်။ပရိသတ်ကြီးတွေပြန်လဲမျှဝေတင်ဆက်ပေးလိုက်ပါတယ်ရှင်။ဆယ်လီရဲ့တရင်တွေကိုကြည့်ပြီးဆယ်လီဝေါ်ပရိသတ်များအားလုံးလဲခြေနဲ့ကြလိမ့်မယ်လို့မျှော်လင့်ပါတယ်။ပရိသတ်များအားလုံးပျော်ရွှင်စရာနေ့ရဲ့အတိုင်းကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝေါ် channel ကဆုတောင်းပေးလိုက်ပါတယ်ရှင်။